လောမနက်စာညစာနေ့လယ်စာအပါဝင်ကားကအသွားပြန်ဟိုတယ်ကဝင်ကြီးတွေနေရာစုံလေပတ်စရိတ်တွေအကုန်လုံးအပါစရိတ်ငိမ့်ကိုမှတရက်မှ9000လောက်ပဲကြမယ်ဆိုရင်စိတ်ဝင်စားကြလားဈေးအသက်တာဆုံးကလောခရီးစီကိုပြောပြမှာမလို့ဒီဘလော့လေးကိုအဆုံးထိကြည့်ပေးကြပါဦးနော်Asia Innovative Travel and Tour နဲ့တွားခဲ့တာညနေ4 နာရီလောက်အောင်ဆောင်ခွင့်မှာလာကြိုပြီးတော့ကားပေါ်မှာမုတ်တွေအေးတွေကို share plan နဲ့ကျွေးတာဟဲ့ခရီးစစ်တစ်လျှောက်လုံးဘာပြီးရင်ဘာလုပ်မယ်ဆိုတဲ့ plan လေးကိုလည်းပေးထားတယ်မနက်6 နာရီလောက်ကလောကိုရှောက်ပြီးတော့ရမ်းနာမည်ကြီးရဲ့ရေရောင်းမှဖြူွားကိုလိုက်ပို့တယ် Asia Innovative Travel and Tour ရဲ့ကလောခရီးစီကတရက်ကို9000လောက်နဲ့3ညအိ4ရက်ဒီခရီးစဉ်တစ်လျှောက်လုံးအတွက်စရိတ်ငိမ့်ကိုယ့်ဘက်ကတပြားမှထပ်ထုတ်စရာမလိုဘူးပေါ့နော်ရေရောင်းမှပြီးတော့ကလောမြို့တွေကရွှေဆိုတဲ့ဆိုင်လေးမှာမနက်စာကျွေးတယ်ပေါ့နော်ဝင်ကားတွေထမင်းကြော်တွေလက်ဖေးတွေကြိုက်တာစားမနက်စာစားပြီးရတဲ့ ADO တို့ကလောဘူတာကိုလိုက်ပို့တယ်ပေါ့နော်ကလောဘူတာသွားရင်တခါမှရထားထွက်တာမကြုံဘူးအခုမှကြုံဘူးတယ်သိလားကလောရောက်ရင်မသွားမဖြစ်နိုင်စင်ကြီးကိုလည်းလိုက်ပို့သေးတယ်နိုင်စင်ပြီးတော့မောမြေဦးပန်းချံကိုသွားတယ်ပေါ့နော်ကံကောင်းစွာနဲ့ပဲကလောမြို့မှာပထမဆုံးလုပ်တဲ့ပန်းပွဲတော်နဲ့ကြုံခဲ့တာလူတွေအများကြီးပဲ1903ခုနှစ်တည်းကရှိခဲ့တဲ့ကလော heritage ကိုလိုက်ပို့တဲ့အထဲမှာတပုတ်ဆိုင်ဆရာနေရရှေးဟောင်းစာဦးတွေလည်းအများကြီးပဲနေ့လယ်စာတော့ရေရားဒေတာအစားအစာပေါ့နော်ရိုးရအစားအစာလေးကိုဖူဖေးကျွေးတာထမင်းနေဟင်းနေကြိတ်တလောက်စားလို့ရတယ်အေဒီယိုတဲမဲ့ဟိုတယ်ကိုတော့ကလောခါတဲ့ဟိုတယ်မှာထားပေးတယ်ဟိုတယ်အခန်းလေးတွေကတော်တော်လေးကိုလှတယ်ဘတ်တက်တွေလည်းပါတယ်တော်တော်မိုက်တယ်အဖေတိုးချန်ဆိုရဲ online ပေါ်မှာဝက်ကွယ်နာမည်ကြီးနေတဲ့နေရာလေးကိုအေဒီယိုတို့နှစ်လဲကျတော့လိုက်ပို့တယ်တိုးတွေကလေရင်ဝအောင်စောင့်စောင့်ကန်တာအစာကျွေးရတော်တော်ခက်တယ်တိုးချန်ပြီးတော့နေဝေစည်းစာကြည့်ဖို့အတွက်တောင်တွင်းကြီးခုံပြဆိုတဲ့နေရာလေးလိုက်ပို့ပေးတယ်ခုံပြနဲ့ဓာတ်ပုံတစ်ခါရဖို့ဒီလိုတန်းစီရတယ်နေမဝင်ခင်ကိုအလှည့်ရောက်လာလို့တော်သေးတယ်သိလားညရောက်သွားအောင်ညစာအောင်စုံမက်ဆိုတဲ့မူကထဘူဖေးဆိုင်မှာဘူဖေးကျွေးတယ်နေရာစုံလည်းလိုက်ပို့ပေးတယ်ဒီလိုဘူဖေးလည်းကျွေးတယ်ဟိုတယ်ကားတွေဝင်ကြီးတွေကားကအသွားပြန်နေအကုန်ပါတယ်ကိုယ့်ဘက်ကတပြားမှထပ်ထုတ်စရာမလိုဒုတိယရက်လည်းကြောင်မနက်4 နာရီထားပြီးတော့အိုးစီတောင်မှာတိမ်ပင်လဲသွားကြည့်ဖို့လိုက်ပို့ပေးတယ်ပေါ့နော်တိမ်ပင်လဲစီမင်းနဲ့ခီးဆက်တောင်ပြားတွေပေါ်တက်ဖြစ်ရင်နောက်တနေရာတော့ကလောဗီလာကိုလိုက်ပို့တယ်ကလောဗီလာမှာဓာတ်ပုံရိုက်စရာနေရာအများကြီးပဲယူကလစ်ပင်စိုက်ခင်းဆိုတော်တော်လှတာပြီးတော့ဟိုတယ်မှာခဏပြန်တာဟိုတယ်ကကျမတို့အခန်းရဲ့ view ကိုလိုက်ပြအောင်မယ်ဖွင့်လိုက်တာနဲ့ဒီလိုဝရနာကြီးနဲ့ view ကအရန်လာတာမနက်စာတော့ဟိုတယ်မှာ breakfast buffet ကိုဒီလို share ကျွေးပါတယ်မနက်စာစားပြီးတော့ဒီလိုနေကြခင်းနေဖြိုက်တောင်နေရထားတန်လန်းနေလိုက်ပို့ပေးတယ်လိန်မော်ချန်ဆိုလဲမသွားမဖြစ်ဒီနေရာလေးလဲပါတယ်ပေါ့နော်ပြီးတော့ AU တို့မြင်းမထိကူဖရားကိုလိုက်ပို့ပေးတယ်ဖရားတရားမမေ့နဲ့ချီဘယ်နေရာရောက်ခူထဲမှာဖရားစုံဖူပြီးတော့ဖရားဆောင်တန်းတာဈေးလေးတွေကိုလည်းပတ်ခဲ့တယ်နေ့လယ်စာကိုရွှေမြန်မာဆိုတဲ့ဆိုင်မှာကျွေးပါတယ်နေ့လယ်စာတွေ့ပြီးဘိုက်တင်းပြီဆိုတာနဲ့ရှေးပြအိုင်ကိုလိုက်ပို့တယ်ရှေးပြအိုင်ကတော့ရွာငံဘက်မှာရှိရထင်တယ်အဲ့ထီကိုသူတို့ကလိုက်ပို့ပေးတာရှေးပြအိုင်ပြီးတော့တောကျဲရေတကူဆိုပြီးလိုက်ပို့ပေးတယ်တနေကုန်နေရအစုံလိုက်ပို့တာနဲ့တော်တော်တန်တယ်အထင်ကရနေရတယ်အကုန်လိုက်ပို့ပေးတာမိမရဲတောင်လည်းရောက်ခဲ့သေးတယ်ညစာကိုအောင်ပန်းမြို့မှာကျွေးရပါတော့တတိယနေ့မှာတော့ဟိုတယ်ကမနက်စာဘူဖေးကိုစားပြီးတဲ့အချိန်မှာကလောမျိုးရဲ့တကိုးအရန်ကြီးရဲ့နှီးဖျားကိုဖူးမြော်ဖို့အတွက်ကို ADO ကိုလိုက်ပို့ပေးတယ်နောက်ဆုံးမှာတော့ကလောမျိုးမှာစိတ်မှာအိမ်ပြန်လက်ဆောင်တွေဝယ်ကြတယ်ဈေးဝယ်ထွက်ကြတယ်ဒီလိုနေရအစုံအကုန်လုံးကိုလိုက်ပို့ပေးတယ်ဝင်ကြီးတွေလည်းရှင်းပေးတယ်မနက်စာညစာနေ့လယ်စာကားကအသွားပြန်ဟိုတယ်ကအားလုံးအပီးစီစရိတ်ငိမ့်ကိုမှတယောက်မှ3,600,000ခွဲဆိုတော့တရက်မှ9000လောက်ပဲကြပြီးစရိတ်ငိမ့်လေလို့ရတာပေါ့